အငြင်းပွားပွဲလွတ်တော်ဆိုင်ရာပြုပြင်ပြောင်းလဲမှုတွေကိုစမ်းကျင်တဲ့အနေနဲ့မေ၂၄ရက်မှာတောင်းတဲ့ခြေတဲ့ထိုင်ဝမ်ပြည်သူတွေဟာထိုင်ဝမ်လွတ်တော်အနေနဲ့ဝိုင်းမှာဆန္ဒပြမှုတွေပြုလုပ်ခဲ့ပါတယ်။မေ၂၁ရက်ကအခုလိုဆန္ဒပြမှုဖြစ်ပွားပြီးတဲ့နောက်လွတ်တော်အဆောက်အအုံအပြင်ဘက်မှာစုဝေးဆန္ဒပြမှုထပ်မံဖြစ်ပွားခဲ့တာပါ။အာဏာရဒီပီပီပါတီဟာသမ္မတရွေးကောက်ပ
PMD နဲ့တက်တန်းနူးနေတဲ့ထိုင်ဝမ်ပြည်သူပါတီ TPP တို့ပူးပေါင်းထားတဲ့အတိုက်ခံအုပ်စုနဲ့ရင်ဆိုင်နေရပါတယ်လွတ်တော်အမတ်တွေကိုအစိုးရအပေါ်ပုံမှန်ကြမ်းမတ်ခွင့်ပေးထားတဲ့အစီအမံတွေကိုဥပဒေအဖြစ်အတည်ပြုပြဋ္ဌာန်းနိုင်မို့လွတ်တော်မှာအမတ်နေရာအများစုကိုထိန်းချုပ်ထားတဲ့အတိုက်ခံအုပ်စုကအချိန်မြင့်ကြိုးပမ်းလျက်ရှိပါတယ်။ဒါကြောင့် DPP ပါတီကဒါကိုဟန်တားဖို့ကြိုးပမ်းနေပြီးအခြေတင်ဆွေးနွေးမှုတွေထပ်မံပြုလုပ်ဖို့လိုအပ်နေတယ်လို့ပြောဆိုထားပါတယ်။